Idea Story Knowledge and Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာကျွန်တော်ခုပြောပြမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့လူခန္ဓာကိုယ်မှာဗီတာမင်စီတက်နေပါလို့ရှိရင်ချိုတဲလို့ရှိရင်ကြိုတင်သိရှိနိုင်မယ့်လက္ခဏာတွေအကြောင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗီတာမင်စီဟာကျွန်တော်တို့ခန္ဓာကိုယ်ကြီးထွားဖွံ့ဖြိုးမှုအတွက်မရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်မျိုးလေးဖြစ်ပါတယ်ခန္ဓာကိုယ်ထဲမှာဗီတာမင်စီလုံလောက်စွာများရှိတဲ့သူတွေမှာဗီတာမင်စီထွက်တဲ့ခြင်းဖြစ်ပေါ်လာတာပဲဖြစ်ပါတယ်။အဲဒါကို scurvy လို့လည်းခေါ်ပါတယ်။လူခန္ဓာကိုယ်ကတဘာဝအတိုင်းဗီတာမင်စီကိုမထုတ်လုပ်နိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့စားတဲ့အစားအစာတွေကနေလိုအပ်တဲ့ဗီတာမင်စီရရှိရန်လည်းရည်ကြည်ပါတယ်။ကျွန်တော်တို့တစ်နေ့ဗီတာမင်စီဓာတ်ပမာဏဘယ်လောက်လိုအပ်ပါသလဲ။နားသားတဲ့အစားအသောက်ကိုစားမယ်ဆိုလို့ရှိရင်တော့လုံလောက်တဲ့ဗီတာမင်စီဓာတ်ကိုရရှိနိုင်ပါတယ်။ဒါပေမဲ့အဲ့လိုမျိုးပဲနဲ့ဗီတာမင်စီပမာဏလုံလောက်စွာများရှိခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီအစားအသောက်တွေကနေဗီတာမင်စီပမာဏလုံလောက်စွာများရှိခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဖြစ်စုစေးတွေနဲ့အစားထိုးလို့ရပါတယ်။အသက်16နှစ်နဲ့အထက်အရွယ်ရောက်ပြီးသူတွေအတွက်ကတော့ဒီအမျိုးသားကျန်းမာရေး Institution အစိုးရဒီကျွန်တော်တို့ရဲ့နေ့စဉ်ဗီတာမင်စီပမာဏလိုအပ်ချက်ကတော့အမျိုးသားတွေအတွက် 60 mg ဖြစ်ပါတယ်။အမျိုးသမီးတွေအတွက် 85 mg ဖြစ်ပါတယ်။ကိုဝင်ရှိသူတွေအတွက် 85 မီလီဂရမ်ဖြစ်ပါတယ်။နောက်တိုက်နေတဲ့သူတွေအတွက် 120 မီလီဂရမ်ဖြစ်ပါတယ်။ဒီကျွန်တော်တို့ခန္ဓာကိုယ်ကဗီတာမင်စီကိုတုံ့လောင်မထားနိုင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့နေ့စဉ်စားသုံးပေးဖို့လည်းလိုအပ်မှာပဲဖြစ်ပါတယ်။ဘယ်သူတွေကဗီတာမင်စီချို့တဲ့နိုင်ကျေပုံများပါသလဲ။ဖြစ်နိုင်ကျေရှိဆုံးလူတွေကတော့ကြောက်ကဲ့ယောဂါရှိတဲ့သူတွေ၊အရက်လွန်ကျွန်တောက်တဲ့သူတွေနဲ့ဆေးလေတောက်သူတွေပဲဖြစ်ပါတယ်။ဒီဆေးလေတောက်တဲ့အခါဖြစ်ပေါ်လာတဲ့free radical တွေကြောင့်ပျက်စီးသွားတဲ့ဗီတာမင်စီ 35 mg အပေါ်လိုအပ်ပါတယ်။အဲ့ဒီပြင်ကျွန်တော်တို့ဒီဥလန်းချောင်းရောင်ရမ်းခြင်းယောဂရှိတဲ့သူတွေ၊အစားအစာဓာတ်မတည့်တဲ့သူတွေ၊အဆက်အိမ်လန်းချောင်းဆိုင်ရာယောဂရှိတဲ့သူတွေ၊အမျိုးအစားတက်စီကြိုယောဂရှိတဲ့သူတွေအနေနဲ့ဒီဗီတာမင်စီထုတ်တဲ့နိုင်ခြင်းပုံများပါတယ်။တကယ်လို့ဒီဗီတာမင်စီအလုံးလောက်မရရှိတဲ့သူဖြစ်မယ်ဆိုလို့ရှိရင်တော့3လအတွင်းကျွန်တော်ခုဖော်ပြမယ့်ယောဂလက္ခဏာတွေကိုသတိပြုမိနိုင်ပါလိမ့်မယ်။ဗီတာမင်စီလုံလောက်စွာများရှိခဲ့ဦးဆိုလို့ရှိရင်တော့အနာကျက်နှေးခြင်းတွေဖြစ်ပေါ်လာနိုင်ပါတယ်။ဘာကြောင့်လဲဆိုတော့ဗီတာမင်စီကအနာကျက်ဖို့အခန်းကဏ္ဍမှာပါဝင်နေလို့ပဲဖြစ်ပါတယ်။ကျွန်တော်တို့အရေပြားပြုပြင်ခြင်းအစဉ်တိုင်းအတွက်လိုအပ်တဲ့ဒီပရိုတင်းဓာတ်တစ်မျိုးဖြစ်တဲ့ကောလာဂျင်ကိုခန္ဓာကိုယ်ကပြုလုပ်ရန်လိုအပ်ပါတယ်။အဲ့ဒီအတွက်ဗီတာမင်စီလိုအပ်တာပဲဖြစ်ပါတယ်။အဲ့ဒီပြင်ယောဂပုံမတွေကိုတိုက်ထုတ်တဲ့သွေးဖြူမျိုးစားဖြစ်တဲ့ neutrophil တွေကိုလည်းဗီတာမင်စီကကောင်းစွာအလုပ်လုပ်ရန်ကူညီပေးနိုင်ပါတယ်။ကျွန်တော်တို့ဗီတာမင်စီချို့တဲ့မယ်ဆိုလို့ရှိရင်တော့သဖုံသွေးထွက်ခြင်းတွေနှာခေါင်းသွေးယိုခြင်းတွေနဲ့အရေပြားပေါ်မှာအမင်းဆက်တွေပေါ်လာနိုင်ပါတယ်။ဒီကျွန်တော်တို့သွားတွေကိုပြုပြင်ထိန်းသိမ်းခြင်းဟာဗီတာမင်စီရဲ့အခမ်းကဏ္ဍများစွာထဲမှတစ်ခုဖြစ်ပါတယ်။ဗီတာမင်စီချို့တဲ့သူတွေမှာကျွန်တော်သွားကြွေလာဒီသွားရဲ့အကာအကွယ်အပြင်ဘက်မှာရှိအလွှာကိုပြောခြင်းဖြစ်ပါတယ်။အဲ့ဒီသွားကြွေလာကအာနေသွားစေနိုင်ပါတယ်။ကောလာဂျင်ကသွားနဲ့သဖုံးကျန်းမာရေးအတွက်မရှိမဖြစ်လဲလိုအပ်ပါတယ်။ဗီတာမင်စီထွက်တဲ့ဆိုပါကသဖုံးရောင်ခြင်းဖြစ်ပေါ်နိုင်ပါတယ်။သဖုံးရောင်ခြင်းမှာသဖုံးတွေသွေးထွက်ခြင်း၊ရောင်ရမ်းခြင်း၊ညစ်ရေးခြင်းတွေဖြစ်ပေါ်လာနိုင်တာပဲဖြစ်ပါတယ်။သဖုံးသွေးယိုခြင်းဟာဗီတာမင်စီထွက်တဲ့ခြင်းရဲ့အဖြစ်များဆုံးလက္ခဏာများထဲမှတစ်ခုဖြစ်ပါတယ်။ဗီတာမင်စီထွက်တဲ့ပါကနောက်ထပ်တစ်ခုအနေနဲ့ကိုလေးချိန်တိုးခြင်း၊အစီပမာဏများခြင်းတွေဖြစ်ပေါ်နိုင်ပါတယ်။ဗီတာမင်စီပမာဏနေပါခြင်းဟာခန္ဓာကိုယ်အစီပမာဏများခြင်းနဲ့အထူးသဖြင့်ပြောမယ်ဆိုလို့ရှင်တော့ဗိုက်စီတွေကြားမှာအဆက်ဆက်မှုရှိပါတယ်။ဗီတာမင်စီကခန္ဓာကိုယ်ကအစီတွေကိုစွန့်ရင်ဖြစ်ကောင်းစွာလုံခြုံစေတဲ့အခန်းကဏ္ဍမှာပါဝင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီခန္ဓာကိုယ်သွေးလျားလှပဖို့ဆိုလို့ရှင်လည်းဗီတာမင်စီကမရှိမဖြစ်လိုအပ်တာပဲဖြစ်ပါတယ်။ဗီတာမင်စီထွက်တဲ့တယ်ဆိုလို့ရှင်အရေပြား၆တွေ့တာတွေဖြစ်တတ်ပါတယ်။ဗီတာမင်စီထွက်တဲ့သူတွေမှာရေပြားယောဂလက္ခဏာမျိုးမျိုးကိုခံစားရတတ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ခန္ဓာကိုယ်မှာရှိတဲ့ရေပြားတွေအရွတ်တွေပေါ့နော်ဒီဖန်နီဘုတ်တွေဆိုလို့ရှိရင်ကောလာဂျင်ကိုအသုံးပြုရတဲ့အတွက်ကြောင့်မို့ဒီကောလာဂျင်ကိုထောက်ပံ့ပေးဖို့အတွက်ဆိုလို့ရှိရင်ဗီတာမင်စီကမရှိမဖြစ်လိုအပ်ပါတယ်။ဗီတာမင်စီများများပါတဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအသောက်တွေကိုစားသုံးတဲ့သူတွေမှာအသားရေကိုချုံးမဲ့ညှဉ်းညံ့စေပြီးလှပစေနိုင်ပါတယ်။ဒီဘာကြောင့်လဲဆိုတော့ဗီတာမင်စီကတတိုးဆန်းနေပစ္စည်းဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့အရေပြားကို free radical တွေကနေကာကွယ်ပေးနိုင်လို့ပဲဖြစ်ပါတယ်။ဗီတာမင်စီထွက်တဲ့တွေဆိုလို့ရှိရင်ပင်ပန်းနွမ်းနေခြင်းတွေဖြစ်တတ်ပါတယ်။ပင်ပန်းနွမ်းနေခြင်းဟာဗီတာမင်စီထွက်တဲ့ခြင်းရဲ့အစောပိုင်းလက္ခဏာတစ်ခုဖြစ်ပါတယ်။အဲဒီပြင်ဗီတာမင်စီထွက်တဲ့ခြင်းကြောင့်ပင်ပန်းနွမ်းနေခြင်းအပြင်တခြားသောကျန်းမာရေးအခြေအနေတွေလည်းရှိနိုင်တဲ့အတွက်ကြောင့်မို့အဲဒါကိုလည်းသတိထားဖို့လိုအပ်မှာပဲဖြစ်ပါတယ်။ဒီဗီတာမင်စီထွက်တဲ့တွေဆိုလို့ရှိရင်
အားနည်းတာတွေကြက်သားတွေနာကျင်ကြက်ခဲတာတွေလည်းဖြစ်တတ်ပါတယ်။ကျွန်တော်တို့ဗီတာမင်စီနင်းမယ်ဆိုလို့ရှိရင်ဒီကိုခွန်ဆောအားနည်းခြင်းပုံစံမျိုးသွေးအားနည်းယောဂါတွေဖြစ်တတ်ပါတယ်။ဗီတာမင်စီဟာသွေးနေဦးတွေဖွဲ့စည်းတဲ့သတ္ထုဓာတ်များတွေကတန်တတ်ဆောက်ယူမှုကိုကူညီပေးနိုင်ပါတယ်။ခန္ဓာကိုယ်မှာဗီတာမင်စီအလွန်လောက်မရရှိတဲ့အခါမှာကျွန်တော်တို့ဒီတန်တတ်ဆောက်ယူမှုကိုထိခိုက်စေပြီးတော့သွေးအားနည်းယောဂါကိုဖြစ်စေနိုင်ပါတယ်။ဒီသွေးရနေနေဆိုတာကကျွန်တော်ရဲ့ခန္ဓာကိုယ်အတွက်အောက်ဆီဂျင်ပေးစွမ်းနိုင်တဲ့ကြားမာတဲ့သွေးနေဦးတွေလုံလောက်စွာများရှိတဲ့အခါမှာဖြစ်ပေါ်တာပဲဖြစ်ပါတယ်။အောက်ဆီဂျင်များရှိမှုဆိုပါကအခုဖော်ပြမယ့်လက္ခဏာတွေကိုလည်းဖြစ်စေနိုင်ပါတယ်။ပြင်းမနှွမ်းနေတာတွေ၊အားနေတာတွေ၊အသက်ရှူကျက်တာတွေ၊ခေါင်းမူတာတွေ၊ခေါင်းကိုက်တာတွေလည်းဖြစ်တတ်ပါတယ်။ဗီတာမင်စီထွက်တဲ့ခြင်းကြောင့်သွေးရနေခြင်းပါဝင်တခြားသောမတူညီတဲ့ကြားမာရဲ့အကြောင်းတွေလည်းရှိတဲ့အတွက်ကြောင့်မို့အဲ့ဒါကိုလည်းသတိထားဖို့လိုအပ်မှာပဲဖြစ်ပါတယ်။ဒီဗီတာမင်စီဟာအဆောက်အအုံမိခြင်းနဲ့စီအိမ်ပိုးဝင်ခြင်းပုံစံမျိုးဖြန့်နှံ့ခြင်းမှလည်းကာကွယ်ပေးနိုင်ပါတယ်။ဒီနှလုံးရောဂါနဲ့ကင်ဆာမျိုးစားကိုလည်းချောချပေးနိုင်ပါတယ်။ဗီတာမင်စီထွက်တဲ့လေဆိုပါကကျွန်တော်တို့အမြင်အာရုံဆုံးရှုံးမှုတွေအမြင်အာရုံမကျင်လင်မှုတွေအမြင်အာရုံမရှင်းလင်းမှုတွေဖြစ်တတ်ပါတယ်။ဒီအသက်အရွယ်နဲ့ဆိုင်တဲ့ muscular degeneration လို့ခေါ်တဲ့မျက်ကြည်လောက်ရုံယွင်းခြင်းရှိမယ်ဆိုပါကဗီတာမင်စီနဲ့အခြားသော antioxidant ဓာတ်တွေမရှိဘူးဆိုလို့ရှိရင်တော့ပုံမှန်ဆိုရလာနိုင်ပါတယ်။အစားအစာတွေကနေဗီတာမင်စီလုံလောက်စွာရရှိခြင်းကအတွင်းတင်ဖြစ်ပွားမှုကိုလည်းကာကွယ်ပေးနိုင်ပါတယ်။ဗီတာမင်စီလုံလောက်စွာများရှိဘူးဆိုလို့ရှိရင်တော့အဆင့်နဲ့အယိုးယောဂလက္ခဏာတွေဖြစ်ပွားနိုင်ပါတယ်။ဗီတာမင်စီထွက်တဲ့ပါကဒီကျွန်တော်တို့ဒီအရေပြားနဲ့ဇပင်ဆိုင်ရာလက္ခဏာတွေကိုလည်းဖြစ်ပေါ်စေနိုင်ပါတယ်။အဆစ်တွေမှာရောင်ရမ်းမှုတွေလည်းဖြစ်ပွားစေနိုင်သလိုခြေထောက်တွေနာကျင်ခြင်း၊ရောင်ရမ်းခြင်းတွေကိုလည်းဖြစ်စေနိုင်ပါတယ်။ဒါရှင်မတက်ရတဲ့အခါမှာခြေထောက်ရောယမ်းခြင်းကပိုပြီးတော့ဆောရနိုင်ပါ रे ဗီတာမင်စီရဲ့အခမ်းကဏ္ဍကအယိုးနဲ့အယိုးနှုတွေကိုပြည့်ပြည့်ထင်းထင်းရံမှလောရပါ रे အယိုးနဲ့အယိုးနှုတွေကြွထွားဖွံ့ဖြိုးဖို့အတွက်ဗီတာမင်စီမလုံးလောက်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့အယိုးတွေကျွတ်ဆက်ပြီးအားနည်းလာမယ်အဆစ်တွေရောင်ရမ်းကနာကျင်ခြင်းတွေဖြစ်လာစေနိုင်ပါ रे လက်သေးယောဂလက္ခဏာတွေလည်းဖြစ်ပေါ်နိုင်ပါ रे ဗီတာမင်စီချို့တဲ့အကျဉ်းချောင်းမို့ကျွန်တော်တို့အသားရည်နဲ့သပင်ကိုမကပါဘူးကျွန်တော်ရဲ့လက်သေးခြေသေးတွေကိုလည်းထိခိုက်စေနိုင်ပါ रे ကျွန်တော်တို့ရဲ့လက်သေးခြေသေးတွေမှာဒီဇွန်းပုံတရံတူတဲ့ဒီ wavy လို့ခေါ်တဲ့တွန့်လင်းနေတာမျိုးအစင်းကြောင်းတွေထင်တာမျိုးဖြစ်ပေါ်နိုင်ပါတယ်ကျွန်တော်ခုပြောပြတဲ့အကြောင်းအရာလေးကတော့ဗီတာမင်စီထွက်တဲ့ခြင်းကြောင့်မဖြစ်ပေါ်လာနိုင်တဲ့လက္ခဏာတွေရဲ့အကြောင်းကိုပြောပြပေးခြင်းပဲဖြစ်ပါတယ်ဒီကျွန်တော်တို့ဗီတာမင်စီကိုအစားအစာကနေပုံမှန်ရရှိနိုင်ပါတယ်အလုံးမပဲနဲ့ဗီတာမင်စီထွက်တဲ့တွေဆိုပါကကျွန်တော်တို့ရဲ့အရေပြားတွေကြွက်သားတွေအဆင့်မြင့်တွေမှာညာကျင်ကြက်ခဲခြင်းနဲ့ပြင်တခြားသောကျန်းမာရေးတွေကိုလည်းထိခိုက်စေနိုင်ပါ रे အဲဒါကြောင့်မို့ဗီတာမင်စီထိုးတဲ့လက္ခဏာတွေခံစားနေရတယ်ဆိုပါကကျန်းမာရေးဆောင်ရှောက်မှုပေးသူဆီယံဝင်နဲ့တိုင်ပင်ဆွေးနွေးပြသဖို့လိုအပ်မှာပဲဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ရဲ့လိုအပ်တဲ့ဗီတာမင်စီပမာဏကိုစမ်းသပ်ပြီးရောကြတော့တင့်တင့်မြတ်သားတဲ့ဖြည့်စုံစာရိန်နဲ့ချိန်ညှိပြီးရောကြတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်လို့ပဲဖြစ်ပါတယ်။ကျွန်တော်ခုပြောပြတဲ့အကြောင်းအရာလေးတွေကိုနားထောင်ပြီးတော့ကြားတော့ဂျမမာရေးဘူးသူသားသုံးတရားရရှိလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ဂျမမာရေးဘူးသူသားသုံးတရားရရှိခဲ့တယ်ဆိုလို့ရှိရင်လည်းအတိုင်းထက်လုံးဝန်တာပီတိဖြစ်မိမှာပဲဖြစ်ပါတယ်။ဂျမမာရေးဘူးသူသားတွေတိုးပွားပြီးစိတ်ချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေ။